ောက်မြင်လာပါ။ IPA နဲ့အချင်းစာဖုံးလေးကြောင့်။ဒီမာဒီယာဆိုင်ရှင်ဟိုအကိုရင်းမနေတယ်ခင်းနေတော့လေလာပြီးတော့ဖြစ်တာပေါ့နော်ဟုတ်။အဗီလေးကြိုက်တယ်သူကဘယ်လိုပြောမလဲဒီနေ့သူတနေ့နေဆိုအကြောင်းလဲပိတ်တယ်ပေါ့နော်အကြောင်းပိတ်တာလဲသူခေါ်လာတာသူလဲကြိုက်တယ်ပြီးကိတ်မုတ်လေးတွေရောပေါ့နော်သူမွေးနေလဲနေပြီဆိုတော့လေဘယ်ပြောအဲ့လိုဘယ်လိုပြောမလဲသူအပြင်သွားရင်လဲအခုနောက်ပိုင်းမှာညခေါ်သွားပြစ်တာများတယ်ဟုတ်သူကကြာတော့အချိုသိမ့်နေကြတယ်သူကအဲ့လိုအဆက်တို့အဲ့လိုမျိုးဘယ်လိုပြောမလဲအချင်းတို့အဲ့လိုအချင်းပိုကြိုက်တယ်အငန်လဲသိမ့်မစားဘူးအဲ့လိုဘယ်လိုပြောမလဲနည်းနည်းဟိုကြီးများတဲ့ထဲမှာပေါ့ပါတယ်အချိုဆိုလဲအရန်ချိုရင်သူမစားဘူးဟုတ်ဟုတ်တယ်အဲ့အရန်ဆက်တယ် तू သူ့တခါတော့မွေးငါကြွေးရပါတော့ तू အရန်ဆက်တယ်ဒါပေမဲ့ तू ဆက်တယ်ရှူရှဲပြင်းတယ်ဒါပေမဲ့ तू ဖတ်တောင်းတယ်ဒီကအခုဒီပေါ့နော်ဟို mix shake လေးတွေပေါ့နော် mix tea လေးတွေဆိုလဲကောင်းတယ်ပေါ့နော်နောက်ပြီးတော့ဒီ cheese cake ပေါ့အဓိက तू က cheese ကိုအဓိကသာပြီးတော့မှဒါလောက်တာဆိုတော့ဟိုအဲ့ cheese cake လေးကြိုက်တယ်ဟုတ်ကဲဟိုဒီအောင်မြင်မိသားပါဒီတမကလည်း monster cheese အောင်မြင်ပါစေလို့ဆုတောင်းပေးပါတယ် congratulations ပါလို့ဟုတ်ပါပြောချင်တော့တယ်ပြောကျင်တာသူလည်းမေးပါအောင်တချင်းအဲ့လိုအမေပါတယ်အဲ့လိုမျိုးပေါ့နော်ရုပ်ကိုမြင်ရလို့ရှိရင်တော့ तू ကြည့်ရဲပေါ့နော်အဲ့လိုတချင်းကတော့ तू ကဘယ်တချင်းမဆို तू ကြိုက်တယ်ဟိုနားထောင်တယ်အဲပြီးတော့အဲ့လိုအိမ်ရောက်ရင်ကိုကိုရတာအိမ်လာပြီဆိုလို့ရှိရင် तू ကဂီတာတီးခိုင်းနေဂီတာယူပြီးတော့အဲ့လိုမျိုးပေါ့နောက်ပြီးတော့အဲ့လို तू music ကိုတော့ तू တော်တော်ခံစားရတဲ့အချိန်မှာပါတယ်ဘွားအဓိကသူ့ဘွားနဲ့အရန် touch ဖြစ်တော့သူ့ဘွားရဲ့အမူအကျင့်နေပေါ့နော်တော်တော်များများအဲ့လိုတဲဘယ်လိုပြောရမလဲသူ့ဘွားပြောတော့မသိမ်းပေဘူးလို့ပြောရတယ်ဒါပေမဲ့သူကသူတက်နေတာပေါ့နော်ဘူးမှလည်းအဲ့လိုသူတကူတကတော့တဲမပေးဘူးဟုတ်တယ်သူကလက်ညှိုးတစ်ချောင်းနဲ့ပေါ့နော်သူကအကုန်ခိုင်းနေကိုလက်ကြည့်လက်ညှိုးလို့နဲ့လည်းတော့ပြောရမယ်ဥပ္ပိုလက်ညှိုးတစ်ချောင်းနဲ့ဆိုတော့သူကကြီးလိုက်ခေါင်းဆောင်ခေါင်းကိုခေါင်းဆောင်မဲ့ဖြစ်မလားပါတော့မသိဘူးခုတည်းကလက်ညှိုးတစ်ချောင်းနဲ့အဲ့လိုလူတကတွေ့ရင် likeဘောဟောပြန်ပြီးတော့လူမကြောက်ဘူးပေါ့နော်တင်းနဲ့သူကစကားတော့အဲ့လိုသူပြောချင်တယ်ပေါ့နော်ဥမာ A တို့ B တို့1 2 3လဲသူပြောတယ်ဒါပေမဲ့သူအဲ့လိုစကားမပီသေးဘူးပေါ့နော်သူအားမရအောင်ပြောရတာလေအဲ့တခုလေးပဲရှိတယ်ကျွန်တော်ကသူအကုန်လုံးဥမာ1 2 3ဆိုလဲအဲ့လိုလက်တွေပါချိုးပြီးတော့သူပြတတ်နေပေါ့နော်ပြီးတော့ကျွန်တော်လည်းအခုလို့စကားမပြောနိုင်တာလေးတခုပဲရှိတယ်ဟုတ်အရင်သူဆက်ဆံရပြောကြမလို့သူလူတိုင်းနေရရောက်တဲ့နေရာမှာသူချစ်အောင်နေတတ်တယ်။အဲ့ဂျီကြတိုင်းလူတိုင်းလည်းသူမရှိတော့သူ့ကိုချစ်ကြရတယ်တော်များများ။အဲ့အเจ้าမှာဆိုရဲလို့ပဲဆရာမရင်လည်းအဲ့လိုတောင်းစပြီးတော့ကြောက်စတဲ့တရားသူမမို့ဘူး။ပြီးတော့ဟိုမှာအဲ့လိုဘယ်လိုပြောမလဲနည်းနည်းတော့သူစကားပြောစကားနားမထောင်ဘူးလို့ပြောရတယ်။ဒါပေမဲ့အဲ့လိုငူရာပြူတာတော့မရှိဘူး။ဂျီကြရလည်းမရှိဘူး။ဟုတ် IP လေးကိုလည်းချစ်ပြရပိတ်သက်တွေအကုန်လုံးဒီကကျေးဇူးတင်ပါတယ်။အခုဒီက IP ကဟိုပေါ့နော်လာမယ့်25ရက်နေ့ဆိုရင်တော့နှစ်နှစ်ပြည့်ပြီပေါ့နော်။အမနစ်တော့လည်းသူဝင်းနေရောက်ခံနေဒီမှာအဲ့ဒီပုဂ္ဂိုလ် single mother ဆိုတာပေါ့နော်ပိတ်သက်တွေတော့ဟိုပေါ့ awareness လုပ်ရတာပေါ့နော်။အဲ့တော့ပိတ်သက်တွေလည်းလက်ခံတယ်။အခုဆိုနှစ်နှစ်ပြည့်သွားပြီဆိုတော့အမှတ်တရလေးပေါ့နော်။ဒါတော့အိမ်မှာသူ့ရဲ့မွေးနေ့မှတ်တရနေနဲ့နှစ်ယောက်ပေါ့တိုင်းမနေပါမီတော့မှမွေးနေ့တွေတခုလုပ်ဖို့ရှိရဲ။အာ Facebook မှာလည်းတင်ထားပါတယ်။လာခဲ့ကြပါအောင်လို့အားလို့ရှိရင်ဖိတ်ခေါ်ပါတယ်ဟုတ်။